တို့တက်ခင်မိနေတဲ့မြန်မာပြည်ကြီးမှာသိအချိန်တွေသင်လေးတံပိုးထားစီးပူးပန်းလာတဲ့နဲ့ထောင်စင်မခွဲခွာသူအားလုံးနဲ့ခင်းစုံမှာUnfortunately, he was busy. We did try and accommodate, but we wanted to get the show, the second season. ပြီးခဲ့တဲ့ဇန်နဝါရီလ9ရက်နေ့မှာကျင်းပခဲ့တဲ့ရွှေကမ္ဘာလုံးစုပြီးပွဲမှာဆုရပြီးတဲ့နောက်တယောက်ဆောင်မင်းမီ Reese Witherspoon နဲ့ Nicole Kidman ဟာ Big Little Lies TV series ရဲ့အနာဂတ်နဲ့ဖျော်ဖြေရေးကဏ္ဍအကြောင်းတွေကိုပြောဆိုခဲ့ပါတယ်။အကောင်းဆုံးကန့်သက် TV series ဆုနဲ့တခြားဆု3ခုရရှိခဲ့တဲ့Big Little Lies series ဟာ TV series တွေထဲမှာစုအများဆုံးရရှိခဲ့တာပါ So yes and do I have an Oprah impression? You get a golden globe and you get a golden globe and you get a golden globe. Thank you. On such a pivotal night as tonight. အမျိုးသမီးဒရိုက်တာတို့ရှိလာဖို့အမျိုးသမီးတွေနဲ့ပဲဆိုင်ပါတယ်။ကျွန်မဆိုရင်အမျိုးသမီးဒရိုက်တာတင်မဟုတ်ဘူး။အမျိုးသမီးဒီပီတယောက်နဲ့ပါအလို့အတူလုပ်နေတာပါ။သူတို့တွေကတိတ်ရှားပါပါတယ်။ကျွန်မရိုက်ခဲ့ပူတဲ့ရုပ်ရှင်ကားပေါင်း60ကျော်မှာနောက်ထပ်အမျိုးသမီးဒီပီတယောက်နဲ့ပဲထပ်ကြုံခဲ့ပူတယ်။ဒါကဒုတိယမြောက်ပေါ့။ဒီပုံတိုင်းဆိုရင်တော့တိတ်မဖြစ်သေးဘူး။သိတယ်မလား။ဆုလေးစုရရှိခဲ့တဲ့ Big Little Lies TV series မှာတော့သူဆောင် Nicole Kidman, Alexander Skarsgård နဲ့ Laura Dern တို့ကအကောင်းဆုံးဇက်ပုတ်ဇက်ဆောင်ဆုတွေအသီးသီးရရှိခဲ့တာပါဒီ series ဟာ California ပြည်နယ်မြောက်ပိုင်းကလူဝက်ချက်ကိုစီရှိကြတဲ့မိခင်ဖြစ်သူတွေအကြောင်းရိုက်ကူးထားတာပါပြီးခဲ့တဲ့နှစ်က Emmy ဆုပေးပွဲမှာလည်းဒီ series ကိုအကောင်းဆုံးကန့်သက်ဇာတ်လမ်းတွဲအဖြစ်ဆုပေးအပ်ခဲ့တယ်လို့ဒုတိယတွဲကို HBO ရုပ်သက်လိုက်မှာဖက်မှန်ထုတ်လွှင့်သွားဖို့ရှိနေပါတယ် over and over again and it feels like it's changing our industry discovering a lot of things have come out of the darkness and into the light and ရုပ်ရှင်တွေထဲမှာပုံပြီးသဘာဝကျတဲ့အမျိုးသမီးစစ်ဆောင်နဲ့ပတ်သက်ပြီးပြောရရင်တော့ကျွန်မအထင်ကအဆပဲရှိပါသေးတယ်နောက်ပြီးတော့ဒီအတိုင်းလေးပဲဆက်သွားစေချင်ပြီးပို့ပြီးတော့မတူကပြအောင်လို့ပို့ပြီးပါဝင်ဖို့ကဘာကြီးကနေတဲ့အတိုင်းပဲပို့ပြီးမြင်သာအောင်လုပ်လို့ရမှာပါနောက်ပြီးအမျိုးသမီးတွေဟာသမိုင်းရဲ့ပြည်သူ့ကာကွယ်ရေးတွေလည်းဖြစ်ပါတယ်။သမိုင်းတွေဇလန်းတွေကအမြဲပြောင်းလဲနေပြီးတော့လူတွေကလည်းမတူတဲ့အမြင်တွေရှိပါတယ်။အဲဒါကြောင့်မတူတဲ့လူတွေစီကနေဇလန်းတွေကိုကြားဖို့လိုပါတယ်။လူတယောက်တည်းကဒါကိုပဲအကြေကြေပြောနေတာအတော်ကြာပါပြီ။သမိုင်းကတော့ဒါပြောင်းလဲလာပြီလို့ခံစားရတယ်။ Hopefully this is a small gesture that will continue to resonate.